အလုံးမဲမင်္ဂလာပါအလုံးမဲမင်္ဂလာပါဒီနေ့ကအိမ်မအလောက်အားတော့အိမ်ထဲမှာနေတယ်အိမ်ထဲမှာနေပြီးတော့ဘောလုံးပွဲကြည့်မယ်ဆိုပြီးတော့ဘာမှဘာချက်ပြုတ်မစားဘဲနဲ့ချက်ထားတဲ့ဟာပါရေခဲသေတ္တာထဲမှာထည့်ပြီးအပြေမှာထွက်စားတာပေါ့ဟောဘောလုံးပွဲကြည့်ကျင်တယ်ဘောလုံးပွဲကြည့်ကျင်တယ်ဆိုတော့ဘာနဲ့လဲဆိုတော့လီဗာပူးနဲ့မန်ချက်စတာယူနိုက်တက်နဲ့ပေါ့ ลิเวอร์พูลเนี่ยแมนเชสเตอร์ยูไนเต็ดบวยជីတော့บาเวเปียวๆอ๋อกูอ่ะโหบลูเปียวหมดแหละเอ่อแมนยูตันย้อนเส้นนี้ရှိတာပေါ့အဲ့တော့ลิเวอร์พูลဘောလုံးဘวยជីပို့စားတောက်ဆန်ยกတဲ့အခါじゃတော့ကျွန်တော်อ่ะမိတာပေါ့เฮ้ยဘောလုံးဘวยအခြေအနေဘယ်လိုလဲဆိုတော့ခြမ်း啊เนี่ยငင်းညာ啊เนี่ยမိရလဲဘာလို့ลาជីသေးလဲပေါ့ลิเวอร์พูลอ่ะပထမပိုင်း2โกดุติยะပိုင်း2โกတော့ตื้นมาပဲလေ โคอ่ะแมนยูโหปักกะนี่พี่တ like ော့ကာွယ်ပြီးပြောဖို့ကြာတော့လဲแมนยูอ่ะအဆင့်အ9လောက်ရှိတယ်ဝတ်ဖို့လိုအသေးမျိုးဘာရှုံးလာတော့ကိုမားပြောဖို့အခြေအနေကမရှိဘူးကာွယ်ပေးလို့လည်းမရအောင်အဲ့တော့ liverpool က4-6လောက်ទွေးမဲ့အတူတူတော့ဘာဖြစ်လို့ငါကြည့်မလဲဆိုပြီးတော့စాတော့ပြီးတာနဲ့အခုပြန်လာတော့အိမ်ကိုယောက်အိမ်ကိုယောက်လာတဲ့အခါကျတော့လမ်းမှာပြောစရာတွေကဖြစ်လာဗာဒီဖြစ်လာလဲဆိုတော့ငါတို့ဗမာပြည်မှာ အစိုးရမကောင်းတာအစိုးရမကောင်းတာလုပ်ငန်းတွေကိုလော်ကကြီးအုပ်ချင်တဲ့ကိစ္စတွေကိုမပြောဘဲနဲ့ဘာဖြစ်လို့များ0တိုးတဲ့ဇင်ဆိုပြီးတော့ပေါ့ဟာတရုတ်ခကြီးသွားတွေလာတယ်ဗမာပြည်อ่ะပတ်ဆံမရဘူးဘာဖြစ်လို့များငါတို့ဗမာလူကပြောနေရတာလေအစိုးရအသုံးမချတာပွပွလေးလင်းထပ်ပြောမယ်နော်အစိုးရအသုံးမချတဲ့ကိစ္စပါဗျ ဒီတိုးရစ်ကိစ္စကိုပြောမယ်ဆိုရင်တရုတ်တွေစီကံလိုက်နာတာမလိုက်နာတဲ့ကိစ္စဒီဒါကကိုယ့်နိုင်ငံရဲ့တရားဥပဒေနဲ့ဖြည့်ဆင်းရမယ့်ကိစ္စကိုယ့်နိုင်ငံရဲ့စီးပင်းတွေဓလေတွေရင်ကျေးမှုတွေထုံနှန်းဆင်လာတွေကိုတရုတ်တွေမလိုက်နာရင်လိုက်နာအောင်လုပ်ရမယ့်ကိစ္စကဒါကဒက္ခနအုပ်ချုပ်ရေးပိုင်းတို့တရားဥပဒေပိုင်းတို့ပညာပေးရေးတို့ဒါဒါကဒက္ခန0တိုးရစ်ဆိုတာဘာလဲ ดาวอย่างတော့ဗမာအစိုးရကရှင်းမပြပြောင်းဘုံပြကျွန်တော်တော့လဲဟိုဆရာကြီးလှုပ်ခြင်တိုင်းလှုပ်နေတာမဟုတ်ဘူးကိုနိုင်ငံကိုတရုတ်တွေလာတယ်နော်ဟိုဘယ်လိုပြောမလဲဗီဇာကိလို့ခွင့်တွေပေးတယ်ဒါတွေကျွန်တော်တို့သိရယ်ကိုနိုင်ငံကိုဧည့်သည်မလာလောက်ကျွန်တော်တို့တွေကဖိတ်ခေါ်နေရတာကျွန်တော်ထပ်ပြောပါအောင်မယ်เนาะနိုင်ငံတိုင်းကကိုနိုင်ငံကိုဧည့်သည်မလာလောက်ဖိတ်ခေါ်နေရတာခမရိုးက တိုရစ်ဟောစားပါ0တိုရီဆင်ဆိုပြီးတော့ပြောနေတယ်ခကြီးတော်တစ်ယောက်ကပတ်စံမရှိပဲ ਨੇ ဘယ်ဟုမှသွားလို့မရအောင်ပတ်စံမရှိပဲ ਨੇ ဘယ်ကုန်းမှသွားလို့မရဘူးခမ ्या တို့ဗမာပြည်တဲမှာပဲခမ ्या အိမ်ကနေပြီးတော့ခမ ्या အိမ်ကနေပြီးတော့ရွှေတကုံဘုရားလောက်ကိုသွားကြည့်လမ်းလျှောက်သွားရင်သွားလို့ရတယ်ပတ်စံမရှိဘူးဒါသွားလို့ရတယ်လမ်းလျှောက်သွား အ라마ဖနတ်အခါတို့မတို့ပေးရအောင်မယ်နော်ဒါမှမဟုတ်ဘတ်စကားစီးမယ်တငယ်ချင်းဟာပေးပေဘသူကပေးပေဒါခမရပြဿနာရှိဖို့လိုးလာအဲ့တော့ဗမာနိုင်ငံသားတွေကိုမေးကျင်တာက0 budget တိုးဆိုတာဘာလို့ပြောတာလဲခမရတို့ဘာလို့ပြောတာလဲဘာလို့ဆိုလို့တာလဲဘာလို့ဖြစ်နေတာလဲအဲ့ဒီဟာကိုကျွန်တော်အသေးသေးချာချာမေးကျင်တာခမရတို့ပြောပြမယ် China เอียเนี่ยเว้ยลาลาคุยเอียเนี่ยเว้ยลาลาจ้องเอียเนี่ยเว้ยลาลาไอ้นี่เลยินตะซี้ก็บะมาปี้เลยไส้มาไส้ปี้ဆိုရဲ့သူသဆိုင်เนี่ยအခုံအခအုံပေးရခကြီးတဲ့တွေကလည်းเลยไส้ခွန်ဆိုတာပေးရဗီဇာกินလုခွေเนี่ยเลยไส้အခုံกินလုခွေอ่ะမဆိုင်သေးဘူးเนาะခမ ्या တို့เลยไส้အခုံกินလုခွေပေးထားတာမဟုတ်ဘူးအဲ့ဒီมา रे อ่ะบะมาปี้က အနံ o, yo, ့နဲ့အများပတ်စံရနေပြီခမျာတို့ကတော့ပြောကြည့်ပါ0 to 0 uh, to 0 budget to 0 to 0ဆိ ou, ုပြ ou, ီးခမျ o, o, ai, na, ana, um ai, ာတိ e in, hi, ie, ite, ု e in, ua, ့ပ oh ြေ re, ua, ာန e ေတို့ခမျာတို့နိုင်ငံကိုခမျာတို့နိုင်ငံကိုဗဘာပီကိုတရုပ်တွေအုပ်စုလိုက်မကားလို့တနိုင်ငံလုံးမယ်လာလားလေရင်စိုက်ပြီဆိုတာနဲ့အဲ့ဒီစိုက်တဲ့လေရင်အတူအခွန်ခါရခကြီးတဲ့ဒီအတူလေစိုက်ခွန်ဆိုတာရှိတယ် အနာရီခင်ဗျားတို့မရဘူးလားမရဘူးဆိုရင်0 budget တွန်းဆိုပြီးခင်ဗျားတို့ပြောလို့ရတယ်လေးဈေးအခွန်မရဘူးခရီးသည်တွေရဲ့အခွန်မရဘူးဆိုဒီအစိုးရကဘလောက်အသုံးမချဘူးလေခင်ဗျားတို့ကိုယ့်ဘာသာကိုပြန်မေးတာကတိအချက်ဒါအဲ့မှ0မဟုတ်တော့ဘူးတဒေါ်လာတော့ကျင်းနေသွားပြီ0မဟုတ်တော့ဘူးတော့ဒေါ်လာမဟုတ်တော့မှ ติสิหมဘမငွေ30တော့ကျိမ့်နေသွားပြီဗျ။ပြည်နာကဗမာပြီးมาဖြစ်နေတာကငါရောမအရေးအချင်းမရှိဘူး။ငါရောမဟိုဘယ်လိုပြောမလဲ။လုံလောက်တဲ့ဟိုလိမ့်หลามุတွေမရှိဘူးဆိုတဲ့ကိစ္စကိုဗမာတွေကမပြောဘဲနဲ့ဗမာပြည်ထဲမှာရှိတဲ့กระโด่าภาย ပညာရှင်တွေပညာတတ်တွေကလဲဈေးကွက်ကိုလဝက်ကြီးအုပ်ချင်တဲ့အတွယ်0 budget tourism ဆိုတဲ့ဇာတ်ကိုပြောတာအခုခင်ဗျားတို့ကြွတည်ဘမဘီကိုလေယာဉ်ဝင်လိုက်တာ ਨੇ China Air ပဲဖြစ်ဖြစ်,베 Air ပဲဖြစ်ဖြစ်,ဘလုဟာပဲဖြစ်ဖြစ်ခင်ဗျားတို့ကပတ်စံရနေပြီ။ဒါလေစိတ်ခုနော်လေစိတ်မှာနေတဲ့လူတွေအခွန်ဒါတဲ့ချက်ရပြီ။နေ့ချက် တို့ရောတို့위챗နဲ့ပဲ பே பே อา챗နဲ့ပဲ பே பே จ่ายသလို့ பே လူတယောက်ပူလာရင်ທမင်းတ្នាក់ကတော့ဘယ်လိုပြောမလဲဆန်ဆန်နိုးစီဘူးဗျာแน่ๆတော့ပူချက်ကော비တုံแน่ๆတော့ပိုးဝယ်ရအဲ့ဒါကဗမာပြည်မှာစိုက်ပျိုးထားတဲ့သီးနှံတွေဒါမှမဟုတ်ရင်ဗမာပြည်ကနေပြီးတော့ import ပဲလုံလုံ export ပဲလုံလုံအဲ့ဒီလိုမျိုးလှုပ်ထားတဲ့အစားအသောက်တွေကချက်ရတဲ့အတွက် ကျွန်တော်အဲ့ဒီအစားအသောက်တွေဝဲတဲ့အခါရောင်းတဲ့အခါမှာအခွန်ရှိတယ်။အဲ့ဒီအစားအသောက်တွေကိုချက်ပြုတ်တဲ့လူတွေငှားရတာရှိတယ်။အဲ့ဒါတွေလည်းတရုတ်နိုင်ငံသားတွေဖြစ်နေအောင်သူတို့ကိုခင်များတို့ဟိုဗီဇာတွေပေးထားရတယ်။အဲ့ဒီမှာလည်းခင်များတို့ပတ်ဆိုင်ရတယ်။အဲ့ဒါကိုခင်များတို့ကဘယ်လို0 budget ဆိုပြီးတော့ပြောနေတာလဲ။ကျွန်တော်နားမလည်ဘူး။ခင်များတို့ဘာမာတွေ နော်ကျွန်တော်ဗမာរីခင်ဗျားတို့ဗမာរីဗုဒ္ဓကာယအောင်ဖျားဖူးသွားကြတယ်ကိုယ်ခိုင်းနေကိုယ်သွားကြတယ်ဖုံကြီးအเจ้าမှာသမင်းစားကြတယ်ခင်ဗျားတို့ကိုယ်လှကြရင်ပြောပါလားငါတို့လည်းချိုးချံချွေတာပြီးတော့0 budget မျိုးနဲ့ဗုဒ္ဓကာယမှာဖျားဖူးကြတယ်အဆင်ပြေအောင်ဆိုပြီးတော့ရွှေပောင်းမှောင်ကိုချက်သေးတယ်ဖျားလည်းဖူးရွှေပောင်းကိုလည်းချက်လှုပ်သေးတယ်ဆိုတဲ့ဟာတွေထည့်ပြီးတော့တွတ်တာ၄ရှိရဲ ခင်ဗျားတို့ကကိုကြတော့အနာမခံညင်မှု။သူများတို့ကြီးပဲချမယ်ဆိုတော့စိတ်ကြမျိုးနေရဒီကဘာအီးကိုသွားလို့မရဘူး။ဒီကဘာအီးကိုသွားလို့မရဘူး။တဲ့အချက်ကဘာသာစကားအခက်ခက်။ဗမာပြည်မှာဒီ tourist guide တွေလို့ပြောရင်အင်္ဂလိပ်လို့ပြင်သစ်လို့ဂျာမနီလို့နိုင်ငံများအများအများမဲ့။တရုတ် guide ကသိပ်မရှိဘူး။ အဲ့တော့တရုတ်တွေကသူ့ Guide နဲ့သူလာမှာပေါ့သူ့လူမျိုးနဲ့သူ Guide လုပ်มาပေါ့ခင်ဗျားတို့ကပတ်စမရတဲ့အခါဟိုကတော့ပါရဲ့ကိုကဗျာဟိုအင်္ဂလိပ် Guide ပေါ့အင်္ဂလိပ်ဘာသာစကားပြောတဲ့ Guide တရုတ်နိုင်ငံကအများစုဝင်လာတော့ကိုလုံးမရှိတဲ့ကိစ္စကို zero budget zero budget သွားပြီးတော့လက်ညှိုးထိုးလို့မရဘူးခင်ဗျားတို့အရေးအချင်းရှိအောင်ခင်ဗျားတို့လုပ်ရမှာ Guide လုပ်တဲ့လူတစ်ယောက်ကအစ်တော်ကအင်္ဂလိပ်လိုလည်းတတ်တယ်ဂျာမနီလိုလည်းတတ်တယ် တရုတ်လိုလည်းတတ်တယ်ဆိုရင်ခင်ဗျားတို့ဒီစကားထွက်မှာမဟုတ်ဘူးဒါက guide တွေဘက်ကပြောတဲ့ကိစ္စနောက်တစ်ချက်ကဗမာပြည်ကပြင်ဆိုင်မှုကိုလက်မခံခင်ဗျားတို့မှာတတ်မှတ်ထားတာရှိတယ်နိုင်ငံခြားသားတစ်ယောက်လာရင်ဟိုတယ်ကကဟိုဒေါ်လာ90ဆိုဒေါ်လာ90ပေါ့အဲ့ဒါနဲ့အခုံောက်တယ်ခင်ဗျားကိုကျွန်တော်ပြောမယ်စီးပွားရေးလုပ်ငန်းလုပ်တဲ့အခါမှာပြင်ဆိုင်မှုတွေရှိတယ်ဥပမာတရုတ် ဟိုဟိုတယ်တွေက90ဆိုရင်ကျွန်တော်တို့ဗမာဟိုတယ်တွေက30နဲ့ပေးမယ်ဗျခင်ဗျားတို့အစိုးရကဟာဒီကောင်းတွေကတော့ discount ချထားလို့ promotion လုပ်ထားလို့30နဲ့ပေးတယ်ဆိုပြီးတော့အခွန်လိုက်ကောက်တာမရှိဘူးအစိုးရက90ဆို90 90ဆို90လုတ်တဲ့အခါလူတိုင်းကခင်ဗျားတို့အစိုးရဝန်ထမ်းတွေကိုလတ်ပေးပြီးတော့ဆယ်ယောက်လားရင်တစ်ယောက်လောက်ပဲပြမှာပေါ့တစ်ရာလားလို့ရှိရင်နှစ်ယောက်လောက်ပြမှာ ကျွန်မတို့အခုမရတာအစိုးရအခုမရတာအစိုးရရဲ့ policy ကြောင့်အစိုးရအသုံးမချမှုကြောင့်ဆိုတဲ့ကိစ္စကိုတိတိချာချာသိဖို့လိုတယ်တရုတ်ခကြီးသွားနေလာတာလေရင်နေလာလာကားနေလာလာကားနေလာရင်လည်းဘိန်းကုန်ပြရတယ်အဲ့ဒါကြောင့်မလို့ဘသူတွေက zero budget ဆိုပြီးပြောနေတာလေ พอขึ้นแล้วส่วนเค้าเค้ารู้อซอยาก็ซีโร่บัดเจ็ตสวยบีซ่าอคิงอคูณกินลูกขุ่นนี่บีซ่ากินลูกขุ่นนี่ไปท่าล่ะเลยเจอตัวຫນັງງານนี่มาลาจ่าดาပဲဘယ်どうมาဟိုတယ်มาတော့မတဲ우ຫນွေหยาดီยောက်လို့ຊິဟိုဘယ်လိုပြောมั้ยတယ်လီโทပြီးတော့တရုတ်ကမိတ် চায় နာဆိုတော့ခยีဟိုတယ်တွေທີ່โทပြီးတော့ລ້ານໄປมาອိတ်ຈາລະပဲမမອວຍຊາပြီးတော့ອັດທະຊິນຈາລະပဲ ကျ ma, ွန်တော်တို့ဘာမှ0 budget လည်းမပြောဘူးထွေလီကလီ budget လည်းမပြောဘူးအိုက်စလန်လည်းဒီအတိုင်းပဲဖင်လန်လည်းဒီအတိုင်းပဲဒိမန့်လည်းဒီအတိုင်းပဲနော်ဝေးလည်းဒီအတိုင်းပဲဆွီဒင်လည်းဒီအတိုင်းပဲကျွန်တော်တို့နိုင်ငံနေကခရီးသွားတွေကိုဖိတ်ခေါ်နေတာငါတို့နိုင်ငံတွေကိုလာပါလာပါဆိုပြီးဖိတ်ခေါ်နေတာထိုင်းနိုင်ငံလည်းဒီအတိုင်းပဲ ပြောခྱི་သွားတယ်မဟိုဘယ်လိုပြောမလဲအချင်းပြတ်တာမလိုက်နာတာကခမားတို့ကိစ္စခမားတို့လုပ်ออกมาဟိုတယ်တွေရနေပြီးတော့100000ကျော်ရဲ့စူလို့မရဘူးခင်ကျွန်တော်တို့ဟိုတယ်မှာမနဲ့ဆာစားရတန်းစီရမယ်ဟဲ့ဖျားဗောတက်ရဖက်နှတ်ချိုးရမယ်ဟဲ့ဒါတွေကခမားတို့အစိုးရလိုက်လုပ်ออกရမယ်ကိစ္စတွေကြီးပဲအစိုးရအသုံးမချတာကို0 budget tour ရစီဆိုပြီးတော့လက်ညှိုးထိုးလို့မရဘူးခမားတို့ပြောကြီး ဈေးဆိုရတော့အကုန်မကြဘူးခေငါတို့ဟိုတယ်တွေကပြိုင်ဆိုင်ကိုမရှိဘူးခေခင်ဗျားတို့ကိုပြောမယ်တယုတ်ခကြီးသွားတွေကတယုတ်စားတော့ဆိုင်မှာစားတဲ့ခင်ဗျားတို့အဲ့တယုတ်စားတော့ဆိုင်တွေတဲ့ပိုပြီးတော့ကောင်းတဲ့အရသာရှိအောင် quality ကောင်းအောင်ဈေးသက်သာအောင်ခင်ဗျားတို့ရောင်းနိုင်လားကို့အဖြစ်ကိုကို့အရင်ပြောရတယ် เสียอี้หลุดตาดิแลมะหู้เราတို့ไทยနိုင်ငံ ਉ ទွားແລະဟိုတယ်မှာတဲကြင်တဲမဲမတဲကြင်မတဲဘူးတញဲကြီးအိမ်မှာအဲ့အိမ်အမဲမအဲ့အိမ်မအိမ်ဘူးဆောက်တော့ສາအီးအိမ်မှာဆိုင်းဆာမဲမဆိုင်းမဆာဘူးလမ်းဘေးမှာဝယ်ဆိုင်းဆိုင်းဆာမဲမဆိုင်းမဆာဘူးကျွန်တော်တို့ပဲကောင်းအာမခင်ဗျာမင်းတို့ไทยနိုင်ငံ ਉ လာတယ်နော်ดอลลาร์900မကုန်ကုန်အောင်ဆိုပြီးတော့เบไทยง่ามาကျွန်တော်တို့ကိုย้ายไปတော့ต้มไข่လို့မอยาก ပေးစိုးရကမှကျွန်တော်တို့ဟေ့အောင်မင်းတို့ထိုင်းနိုင်ငံကိုလာရင်ဒေါ်လာတစ်ထောင်မပြည့်မနေသုံးရမယ်ဆိုပြီးတော့အမိတ်ထုတ်လို့မရအောင်စီကန်ကစီကန်ကိစ္စနဲ့ရှင်းဂိုက်ကဂိုက်နဲ့ရှင်းကျွန်တော်တို့ထိုင်းနိုင်ငံကိုသွားရတယ်။ကုတက်လို့မတက်လို့မဟုတ်ဘူးလုံအောင်လို့ရှင်းကျွန်တော်တို့ဂိုက်နဲ့သွားမယ်မလုံအောင်ရင်ကိုယ့်ဟာကိုယ်သွားမယ်အဓိကက ခင်ဗျားတို့ဗမာပြည်မှာကဖြစ်နေတဲ့ကိစ္စကိုကျွန်တော်ပြောပြမယ်တိကျတယုတ်တူရစ်ဂိုက်တီးဗမာနိုင်ငံသားတွေကအများကြီးရှိပြီလားခင်ဗျာ ओ, းတို့အခုပြောနေတဲ့ကတော့ဗာသရဝင်းပြည်တို့ဘာလို့မင်းတို့အင်္ဂလိပ်လိုတတ်တာမင်းတို့နီဟောင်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 အဲ့ဒါတတ်တာမဟုတ်ဘူးမင်းတို့မတတ်တော့မင်းတို့အလုပ်မရှိဘူးမင်းတို့အဲ့တော့ဗာပြစ်လေရိုဟင်ဂျာကိုမင်းတို့မုန်းတယ်ဘာလို့မုန်းလဲရိုဟင်ဂျာတွေကြောင့်အနောက်နိုင်ငံသားတွေမလာဘူးဒါကြောင့်မလို့ရိုဟင်ဂျာတွေ တကယ်ကြကြကြတော့ဗမာပြည်ကိုဘသူလာလာလာတဲ့လူနဲ့ကိုကအစဉ်ပြေဖို့အရေးကြီးတယ်။တရုတ်အမျိုးကြီးလာရင်ကိုကတရုတ်စကားတတ်နေရမယ်။ဂျာမန်နဲ့အမျိုးကြီးလာရင်ကိုကဂျာမန်စကားတတ်နေရမယ်။ပြည်သနာကဗမာပြည်ကအိတ်လူဗျ။ဖဏန်းနဲ့မတော်တိုင်းဖဏောင်းလှီးကျင်တဲ့စိတ်ဓာတ်။ဖဏန်းနဲ့မတော်တိုင်းဖဏောင်းလှီးကျင်တဲ့စိတ်ဓာတ်။ ခင်ဗျားတို့အဲ့ဒီစိတ်တန်တဲ့အဲ့ဒီတိုင်းပြည်ကိုဘာမှခྱི་သွွ र, ားလုပ်ငန်းလဲတီဆောက်လို့မရဘူး။ဖာလုပ်ငန်းအောင်တီဆောက်လို့မရဘူးအဲ့ဒီနိုင်ငံက။ခင်ဗျားတို့ဒီတယုတ်ခྱི་သားတွေလာတဲ့အတွက်တယုတ်နိုင်ငံသားတွေပိုင်တဲ့ဟိုတယ်တွေမှာဗမာအလုသမာတွေအများကြီးခံထားတယ်။အဲ့ဒါလေဗမာပြီးရတာပဲ။ကိုနိုင်ငံသားတွေအလုရတယ်။တန့်ရှင်းရေးပဲရရ၊သမင်းချက်ပဲရရ၊ကတော့ဗာပဲဖာပဲဖြစ်ဖြစ်။ ရိုးနိုင်ငံသားတွေအပိနေအဲ့ဒီအတူတူဗမာနိုင်ငံသားတွေအဆင်ပြေတယ်ခင်ဗျားတို့ကဖြစ်နေတာကတူရစ်ကုမ္ပဏီကြီးတွေရာလေဘာမှစီမံနိုင်တာမရှိဘဲနဲ့ငါတို့နိုင်ငံတွေကိုရောက်ရေငါတို့ကငါတို့ငါတို့ ਨੇ မင်းတို့လာပြီးတော့ပေါအောင်ပေါအောင်ရမယ်ဒီလို delay ကြီးမျိုးတွေနဲ့ခင်ဗျားတို့နိုင်ငံဘာမှမတိုးတက်ဘူးအဲ့ဒါကဘာနဲ့ဆိုင်လဲဆိုတော့ခင်ဗျားတို့လွတ်တော်ကိုစလဲလေခင်ဗျားတို့ကိုအုပ်ချုပ်နေတဲ့အစိုးရ နိုင်ငံတကာရဲ့အသည့်အမည်ဘယ်နောက်ရှိတယ်လဲငါတို့နိုင်ငံကိုဘလို့ပြောင်းလဲမလဲအဲ့ဒီအပေါ်မှာမူတည်တယ်တရားဥပဒေနဲ့ဆိုင်တယ်ဘ హు တုဒ္တာနဲ့ဆိုင်တယ်လက်ဝဲလက်ရုပ်မှုတွေနဲ့ဆိုင်တယ်တရုတ်တိုရစ်စကိုက်အဖွဲ့ကြီးရောက်လာတယ်တရားလေရင်ခွေးမလေရင်ကရပြီလေရင်ကလေစိတ်အခွန်လူတွေတယောက်တွက်ပေးရမယ်ဟာအစိုးရရပြီ အဲ့ဒီလူတွေလေယင်ခွင်းရနေဟိုတယ်ကိုလာတယ်။သူတို့ကားမောင်းိုးတဲ့ driver ဗမာဖြစ်ရင်ဖြစ်မယ်။ဗမာမဟုတ်ဘူးတရုတ်ပဲထားအောင်။အဲ့ဒီလူကအလုတ်ပါမင်းနဲ့အလုတ်လာလုတ်တဲ့အတွက်အဲ့ဒီလူအတွက်လေဗမာပြီရရထားပြီ။အဲ့ဒီလူကတရုတ်မဟုတ်ဘူးဗမာနိုင်ငံသားဖြစ်တယ်။အဲ့ဒါဗမာနိုင်ငံသားအလုတ်ရနေ။ခင်ဗျားတို့ဟိုတယ်မှာတည်းတယ်။ဒီဟိုတယ်မှာလူတရာလာလူတထောင်လာခင်ဗျားတို့စစ်လာ။ ခင်ဗျားခင်ဗျားတို့ရတို့ဝီချတ်နဲ့ပဲပေးပေးပါးစပ်နဲ့ပဲပေးပေးနားလည်မှုနဲ့ပဲတဲတဲမင်းတို့ဟိုတယ်မှာလူတစ်ထောင်တဲထားတယ်မင်းတို့ဟိုတယ်ကဘယ်လောက်လဲအဲ့ဒီဟာနဲ့အညီမင်းရမင်းတရုတ်ပြည်မှာပဲပတ်စံလောက်နေနေငါတို့ပေးရမယ့်အခွန်ပေးရအောင်အစိုးရဝန်ထမ်းတွေကတည်တည်ချာချာစစ်ရတယ်လေတည်တည်ချာချာအခွန်ကောက်ရတယ်လေအဲ့တော့ခင်ဗျားတို့ကဘယ်လို0 budget လဲ ဘာမပြရဘာမှမอยากဦးဆိုတာဘာလို့ပြောတာလဲကျွန်တော်တစ်ချက်လောက်ရှင်းပြအောင်အဲ့ဒီလူတွေအခုမရရင်ခင်ဗျားတို့အဆိုးရွားဝန်တန်းနေတိုင်းပြည်အပေါ်မှာတာဝန်မကျေတာလေတိုင်းပြည်ကိုသစ္စာဖောက်တာလေခင်ဗျားတို့အေးအေးယူလေခင်ဗျားတို့အဲ့ဒီတရုတ်ဟိုတယ်တွေရ CCTV တော့ခင်ဗျားတို့ယူကြည့်နိုင်တဲ့အစင်တားမရှိရင်ခင်ဗျားတို့ဟာခင်ဗျားတို့ခံလေ တဒီးယားပြောစီယာတွေကအများကြီးပဲဗျပြောစီယာတွေကအများကြီးပဲခမားတို့ကိုညံ့တဲ့ကိစ္စကိုဘာဖြစ်လို့0 budget တိုးရစ်ဆိုပြီးတော့ပြဿနာရှာတာလဲကျွန်တော်စဉ်းစားလို့မရအောင်ကျွန်တော်စဉ်းစားလို့မရအောင်တရုတ်ဆိုင်နေဘမပြီးမဖွင့်နေဆိုတာတရားဝင်ဖွင့်ထားတာလေအဲ့တရားဝင်ဖွင့်ထားတဲ့ဆိုင်တွေကဘလောက်ဘလူးဘလောက်စားသွားတယ်ဘလောက်ရောင်းရတယ် ဒီရ디오စစ်ဖို့တာဝန်ကအစိုးရတာဝန်မဟုတ်ဘူးလားခင်ဗျားတို့လမ်းမေးရဆိုင်လေးတွေကြာတော့ပက်ပက်ဆက်ဆက်အခွန်လိုက်ကောက်တယ်လေဗျာအဲ့ဒီတရုတ်စားသောက်ဆိုင်တွေဖွင့်ထားတဲ့ဟာကိုဗာပြစ်လို့ခင်ဗျားတို့အခွန်လိုက်မကောက်တာလဲဗာပြစ်လို့မစစ်ဆေးတာလဲအဲ့ဒါအစိုးရအပြစ်မဟုတ်ဘူးလားခင်ဗျားတို့က จะน้อซินซาလို့မြည်အောင်ဘာဖြစ်လို့မြည်ပညာရှင်လို့ပြောလေဘာဖြစ်လို့မြည်လုပ်ငန်းရှင်လို့ပြောနေလေခင်ဗျားတို့ဘယ်လိုပြောမလဲအကုန်လုံးဟိုဈေးကွက်ကိုလည်းရှင်ပြိုင်နေတာမလုပ်ဘူး quality လည်းမမြင်ဘူးသူများတွေရတဲ့အခါကြာရင်သူများရတယ်ဆိုပြီးပြောတယ်တရုတ်နိုင်ငံသားကတရုတ်နိုင်ငံသားထောင်ထားတဲ့ဟိုတယ်မှာတည်းတာဘာပြဿနာရှိလဲ ခင်ဗျားတို့ဗမာတွေနဲ့ထိုင်းဝင်သွားကြတာတငွေချင်းအိမ်မှာအိတ်ကြတာပဲ။မြန်ဖျားကိုသွားဖူးတယ်ဆိုပေမဲ့ဘယ်ကောင်းမှဟိုတယ်မှာတော့မတဲကြဘူးတဝက်လောက်ကကိုယ်ငွေချင်းမိတ်ဆွေအိမ်ဒီမှာအိတ်ကြတာပဲ။မမမှာတော့သမီးစားတဲ့လူနေတယ်။ကုတီရောလောက်စားပြီးတော့အစဉ်ပြေတဲ့လူတွေလည်းရှိနေတာပဲ။ထိုင်းနေကျွန်တော်တို့ကိုပြောလာဗမာတွေ0 budget နဲ့လာတယ်။မလေးရှားကိုခင်ဗျားတို့သွားလဲ့ဒီအတိုင်းပဲ။စင်ကာပူသွားရင်လည်းဒီအတိုင်းပဲ။ငွေချင်းနေအိမ်မှာအိတ်ကြတာပဲ။ สิงคปุรေပြောလားဗမာ0 budget နဲ့လာတယ်ဆိုပြီးတော့ໄວပြီးတော့ခင်ဗျားတို့ဟိုဆက်ဆက်ခิမခဏတာတို့อัตตជីတာอัตตជីတာမဟုတ်ပါဘူးဗျာကတော့ဗายဟိုငါငါဖဏက်ကသင်းနေတယ်ငါဥစားမှာဖဏက်ကជីနေတယ်ဘယ်လိုပြောမလဲငါခြေတော့ကជីနေတယ်ဖဏက်ကသင်းနေတယ်ဖဏောင်းကိုလှီးမဲ့ဆိုပြီးတော့ခင်ဗျားတို့အဲ့ဒီလူမျိုးကတော့ဗายဟိုမစိမဆိုင်ဟာတွေရှောက်ပြီးတော့မပြောကြပါနဲ့ ပြည်သူလူထုကဘာမှမသိပဲနဲ့ခကြီးသွွားတွေကိုမုံ့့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 ့ အုတ်ချုပ်တဲ့သူတွေစီမံခန့်ခွဲမှုညံ့တဲ့ကိစ္စဗမာပြည်မှာတရားဥပဒေမရှိတဲ့ကိစ္စဒီကိစ္စတွေကပြဿနာဗျတရုတ်တွေလာပြီးတော့သူอะသူဝီချက်နဲ့ပဲပြေးပြဘဇတ်နဲ့ပဲပြေးပြဘာမှမပြေးဘဲနဲ့ပဲလာလာကျွန်တော်တို့ကဧည့်သည်ဆိုေလာဖို့အရေးကြီးတယ်အဲ့ဒီမှာ tourist guide တွေကျွန်တော်တို့ဖြည့်ဖို့လို့ပဲပုဂံကိုတရုတ်တွေလာတယ်ကိုကထဲလို့ရတယ်မင်းတို့ပုဂံ မင်းတို့တရုတ်ဘယင်နေလာလို့ငါတို့ဗမာဘယင်နေခွေပြေးပြရတယ်ခွေပြေးပြရတယ်ဒီသမိုင်းမျိုးတွေအယုဒ္ဓယအမထိုင်းနေပြောသလိုကျွန်တော်တို့ပြောလို့ရတယ်ထိုင်းနိုင်ကအယုဒ္ဓယကိုသွားရင်ထိုင်းနေပြောတယ်မချက်ဘူးမင်းတို့ဗမာတွေလာဖြက်စီးလို့ဒီဖျားတွေဖြက်စီးသွားတယ်ထိုင်းနေပြီးရတယ်အဲ့လိုပဲပမာတွေလဲချက်ဆရာလို့လာအဲ့ဒီပကံမှာ နေရဒီအပရီမီးယတရုတ်ဒီလာတော့ပြေးတာခွေပြေးပြေးတဲ့ခွေပြေးပြေးတဲ့ကိုပြောလို့ရတယ်မင်းတို့တရုတ်ဒီလာအနိုင်ကျင်းလို့ငါတို့ဗမာပြည်ခွေပြေးပြေးတဲ့ခွေပြေးပြေးတဲ့ပြောလို့ရတယ်မင်းတို့အင်္ဂလိပ်လိုဟိုဗမာပြည်လားလဲဘယ်တရုတ်ကမှာအင်္ဂလိပ်လိုသွားမသိဘူးကွာတရုတ်ခကြီးတော်တွေနဲ့အလုအလုစားဖို့တရုတ်စကားတတ်ဖို့လို ထပ်ပ ja so ြောင်းဦးမယ်နော်ဘယ်တရုတ်ကမှာဗမာပီကိုလားလဲဘူးဗမာစကားလည်းမသိဘူးအင်္ဂလိပ်စကားလည်းမသိဘူးတရုတ်စကားပြောတတ်တဲ့ကောင်းငါးမှာခင်ဗျားတို့ကတရုတ်စကားမပြောတတ်ရင်ခင်ဗျားပြက်နာအဲ့ဒါအဲ့ဒါ0 budget ဆိုပြီးလက်ညှိုးထိုးအောင်လို့မရဘူးဟိုတဲ့ဒီမှာတရုတ်တွေတဲတယ်အခွန်မရဘူးအဲ့ဒါအစိုးရအသုံးမချရတဲ့ပြက်နာ0 budget ဆိုပြီးသူအော်လို့မရဘူး သောတော့ဆိုင်นี่มาตะยုတ်ดิ่မสา우มัมม่าဝယ်စားတယ်အဲ့ဒါရိုက်ပြီးတော့စားခိုင်းလို့မရဘူးကျွန်တော်တို့ကိုယ်တိုင်းမင်းလိတချို့နိုင်ငံတွေကိုသွားလှည့်တယ်ဂရိရှင်းစံတတိသာမလို့သွားလှည့်တာမဟုတ်ဘူးဥမာဗာတီကန်သွားတယ်အရိယာရှင်ယောဆောက်ဦးတွေတွေ့ကြည့်လို့ကောမမရှိမရှိပဲပတ်သက်လေးစုပြီးသွားတာဟိုတယ်တဲတာတော့မတဲဘူးဟော့စတယ်မှာတဲရတယ်30လောက်ပဲပေးရတယ်ခဏတစ်ပြုတ်ပဲအိပ်တာပေါ့မัมม่าပြုတ်စားတယ် ခင်များတို့ကဗမာပြည်ကိုလာတိုင်းဟိုအကုံလုံးအောင်ကထဲတွေကြီးပဲလာပြီးတော့ဒီရမှာငါတို့တောင်းသလောက်ပေးရမယ်ခင်များတို့ကလူတစ်ယောက်စီရနေပြီးမသထားရေစာဖားချင်တဲ့စိတ်ဓာတ်မျိုးနဲ့ခကြီးသွွားလုပ်ငန်းတီဆောက်လို့မရဘူးတစ်ပြောဦးမယ်နော်မသထားရေစာဖြစ်ညစ်ပြီးတော့သူများရှိရဓမြတိုက်တယ်လို့လူကျင်တဲ့စိတ်ဓာတ်မျိုးနဲ့ခကြီးသွွားလုပ်ငန်းတီဆောက်လို့မရဘူး ပြောသားမှာကျွန်တော်ကို0 budget ဆိုတာဘာလို့0 budget လဲကျွန်တော်တို့ကတပြားမှမပြဘဲနဲ့တရုတ်တွေကိုလက်ခံရတယ်ဆိုရင်ကျွန်တော်တစ်ချက်လောက်လာပြောခင်ဗျားတို့မတရားရေးစားဈေးကွက်လဝကြီးအုပ်ချင်တဲ့ကိစ္စနော်အပြိုင်ဆိုင်မလုချင်တဲ့ကိစ္စအ yield ချည်းမရှိတဲ့ကိစ္စအစိုးရကလက်ပေးလက်ယူလုပ်တဲ့ကိစ္စဝန်ထမ်းတွေအသုံးမချတဲ့ကိစ္စအုပ်ချုပ်သူတွေကဘာစီမံကိန်းမှမရှိတဲ့ကိစ္စအဲ့ဒီကိစ္စတွေမပြောဘဲနဲ့ အားကျွန်တော်ကနိုင်ငံခြားပြန်လာတယ်ဆရာကြီးပြမနိုင်ငံကြီးလေးလာတယ်အာဒါ0 budget အဆိုးရအသုံးမကျတာမိဘဖြစ်လို့မပြောတာလေအိမ့်တေးမှပြောပြမယ်အကူကြီးညီအောင်ပေါ့ကျွန်တော်နဲ့ခင်လို့ကျွန်တော်ပြောရဲတယ်ကိုကြီးညီအောင်အိမ့်ကိုကျွန်တော်ယောက်သွားတယ်ကျွန်တော်သူ့ကိုထမင်းဖို့ပေးစရာမလိုဘူးသူ့အိမ်မှာကျွန်တော်ကိုထမင်းကျွေးမယ်ကျွန်တော်တယောက်စာပို့တဲ့အတွက် तू ကတယောက်စာပူချက်ရ ကျွန်တော်ဂုံ தி ဖြစ်စေမဂုံ தி ဖြစ်စေကျွန်တော်တပြားမှမကြောက်ဘူးဆိုပေမဲ့ကိုညင်းညီအောင်ကဧည့်တယ်အတွက်သူဂုံထားတယ်အဲ့ဒါကခင်ဗျားတို့တွေ့ဝဲတဲ့နီးနဲ့လည်းရရင်ရမယ်ခင်ဗျားလည်းရရင်ရမယ်သူများလည်းရရင်ရမယ်ဒါပေမဲ့ကျင်းနေတာကကျွန်တော်မကိုရင်ကိုညင်းညီအောင်ဂုံတယ်ကိုညင်းညီအောင်မကိုရင်ကျွန်တော်ဂုံတယ်ခင်ဗျားတို့အဲ့လိုမျိုးပေါ့ဟိုနိုင်ငံသားသားကိုတွေ့တိုင်းအမဲဖြတ်မယ်ဆိုတဲ့စိတ်ဓာတ်မျိုးလေ တိုင်းပြည်ကိုတိဆောက်ဖို့ဘရောမှမစင်စားနဲ့ခရီးသွားလုပ်ငန်းကိုတိဆောက်ဖို့မစင်စားနဲ့နိုင်ငံနေမှာလုပ်နေတာဟာဥမာတရုတ်တွေဖိလန်နိုင်ငံကိုလာတယ်။ဖိလန်နိုင်ငံကဈေးသက်သာတယ်။ပေးရတာ ਨੇ တန်တယ်။ကျွန်တော်ပြောပြမှာနော်ဖိလန်နိုင်ငံမှာဈေးသက်သာတယ်။ပေးရတာ ਨੇ တန်တယ်။တရားဥပဒေစိုးမိုးမှုရှိတယ်။တန်ရှင်း ਨੇ ။လူသတင်းလူချင်းဆောင်ပြီးနောက်ထပ်တရုတ်တွေထပ်ရအောင် ခင်ဗျားတို့ဗမာပြည်မှာသွားတဲလိုက်ဗမာပြည်ကညစ်ပတ်တယ်။ဟိုတယ်တွေကပေးရတာနဲ့မတန်ဘူးအစားအသောက်ကမကောင်းဘူး။ဟာခကြီးသွားတာကြာတယ်။ဓာရီကပြက်သနာအဲ့ဒီပြက်သနာတွေကိုခင်ဗျားတို့ကမဖြေရှင်းမဲနဲ့0 budget 0 budget 0 budget တမြတိုက်ခြင်းနဲ့စိတ်ဓာတ်မျိုးလူတယောက်ကိုတွေ့တာနဲ့အမဲဖြတ်ခြင်းနဲ့စိတ်ဓာတ်မျိုးအဲ့ဒီစိတ်ဓာတ်မျိုးနဲ့အဲ့ဒီတိုင်းမျိုးကိုတိဆောက်လို့မရဘူး။နှပြုံးမယ်နော်အမဲဖြတ်ခြင်းနဲ့စိတ်ဓာတ်မျိုးနိုင်ငံသားများမြင်တာနဲ့ပုဆန့်ကိုဟိုဓမြတော့ဘယ်လိုပြောမလဲအေးဓမြတိုက်တယ်လို့မျိုးအဲ့ဒါမျိုးစိတ်ဓာတ်နဲ့ခင်ဗျားတို့တိုင်းမျိုးကိုတိဆောက်လို့မရဘူး။ပုဆန့်မရှိဘဲနဲ့ဘယ်တုံ့မှမလာဘူးဗမာပြည်ကိုလာမလဲ။ ပစံရှိပဲနဲ့ဘယ်တယုံမှမမပြီလို့လားမလဲဘူးဝီချက်နဲ့ပဲပြေးပြီဘလိုချက်နဲ့ပဲပြေးပြီဒီကောင်လေးပစံပေးဥပီးတယ်ကိုကရအောင်မယူတတ်တဲ့ကိစ္စဒီကို့အပြည့်ငါတို့ဝင်န်းနေလက်စားတာငါတို့အပြည့်ဝင်န်းနေလက်စားတာဒီအစိုးရအပြည့်ဝင်န်းနေဆင်းရဲစရာမတွတ်တတ်တာဒီအစိုးရအပြည့်ဟိုတယ်တွေကိုအပြိုင်ဆိုင်လောက်ပိုင်ခွင့်မပေးတာဒီအစိုးရအပြည့်ထိုင်းနိုင်ငံမှာတော့မှ ခင်ဗျားတို့ရတဲ့ဝင်ငွေကိုပဲအခွန်ယူတာဗမာပြည်လိုတခါတည်းသတ်မှတ်ထားတာမဟုတ်ဘူးထိုင်းနိုင်ငံမှာဥပမာကျွန်တော်တို့တဲတဲ့ဟိုတယ်တွေရှိတာဟောလီးဒေးအင်းတို့ပါတို့အဲ့လိုမျိုးတွေတဲတဲ့ဆိုလို့ရှိရင်တို့ကမ discount ချတာတွေရှိတယ်အများက90လောက်ထားတာမဟုတ်ဘူးတခါတရံကြ30ဖြစ်သွားတယ်အဲ့လုံအောင်လွှတ်ရင်လည်းတခါတရံက50ဖြစ်သွားတယ်တခါတရံက90ဖြစ်သွားတယ်အစိုးရကအတူ30နဲ့ပေးလို့နိုင်ငံခြားသားများရင်လည်း30အခွန်ပဲယူတာခင်ဗျားတို့ဗမာပြည်မှာကလေနံဓာတ်တွေတိလောက်တာ အဲ့တော့ဗမာလုပ်ငန်းရှင်တွေကဘလို့မှလိုက်ပြိုင်တော့မရအောင်ပြောကြစမ်းပါအဲ့ပညာရှင်ကြီးတွေဆရာကြီးတွေတစ်ချက်တော့ကျွန်တော်ပြောပါ0 budget 0 budget ပြောစမ်းပါကျွန်တော်ဘလို့0 budget လဲဆိုတာတစ်ချက်တော့ပြောစမ်းပါရှင်းပြစမ်းပါ အရေးကြီးမရှိတဲ့ကောင်တွေဟိုကတော့ပါအင်္ဂလိပ်စာ Tourist Sky လှုပ်ထားတဲ့ကောင်ကတယုတ်စာမတတ်တော့တယုတ်လာတာမကြိုက်တဲ့ဟာမျိုးတွေပဲအဲ့ဒါမဆားတဲ့အမဲသဲနဲ့ပတ်တဲ့ကိစ္စမဆားတဲ့အမဲကိုသဲနဲ့ပတ်တဲ့ကိစ္စအဲ့ဒါရိုဟင်ဂျာတွေအပြစ်လည်းမဟုတ်ဘူးခင်ဗျားတို့နိုင်ငံသားသားမလာဘူးဘာဖြစ်လို့လဲရိုဟင်ဂျာတွေကိုဒီစစ်တပ်ကသတ်လို့ဘယ်သူကကာကွယ်လဲအောင်ဆန်းစုကြည်ကကာကွယ်လို့ခင်ဗျားတို့ Tourist Sky လှုပ်ပြီးအဲ့ဒီလောက်အတွေးခေါ်လေးတော့ရှိဖို့လိုတယ်နိုင်ငံသားသားတွေဘာလို့မလာတာလဲ ဗမာပြည်ကလူခွင့်ကြီးချိုးဖောက်လို့ရိုဟင်ဂျာတွေကိုတတ်လို့တိုင်းရင်းသားတွေကိုဒုက္ခပေးလို့နော်ကချင်းမျိုးသမီးတွေကိုမထိန်ကျင့်လို့ဗမာပြည်ကလူခွင့်ကြီးချိုးဖောက်လို့နိုင်ငံတကာကစီမင်းစည်းကမ်းတွေကိုမလေးလာမလေးစားမလိုက်နာလို့ဗမာပြည်မှာလုံခြုံမှုမရှိလို့ဗမာပြည်မှာညစ်ပတ်လို့ဗမာပြည်မှာကုသက်ရောဂါရှိမှုကုသက်ရောဂါတွေရှိလို့ခကြီးသားတွေအဆင်မပြေလို့ကားကြက်လို့ယာတိဥရုမကောင်းလို့ဒါတွေကိုခမရတို့တူရီစကိုက်ကြီးကပြောဖို့လို့ โทริสไกด์เนี่ยล่ะอซวยๆไม่เวบาลเยတော့โรหิงจาမကောင်းဘူးโรหิงจาမကောင်းဘူးဒီလူမျိုးเนี่ยခမားတို့တိုင်းပြည်ကိုတီဆောက်လို့မရအောင်အဲ့ဒီလူမျိုးเนี่ยတိုင်းပြည်ကိုတီဆောက်လို့မရအောင်ဒီလောက်ဆိုလို့ရှိရင်ပြည်သူလူထုသဘောပေါက်ကြမှာပါဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဘာမှာပဲဖြစ်ဖြစ်0 budget ဆိုတာမရှိပါဘူး အစိုးရအသုံးမချတာပဲရှိပါတယ်။ထပ်ပြောပါဦးမနော်။ဘယ်နိုင်ငံမှပဲဖြစ်ဖြစ်ဘယ်ကဘာကြီးမှပဲဖြစ်ဖြစ်0 budget ဆိုတာမရှိပါဘူး။အစိုးရအသုံးမချတာပဲရှိပါတယ်။အဲ့တော့0 budget ကိုမပြောပါနဲ့။အစိုးရအသုံးမချဘူး။ထပ်ပြောပါဦး။အစိုးရအသုံးမချဘူး။အားလုံးကျွန်တော်နေပါမယ်။แชร์ပြီးတော့ကျွန်တော်တို့အတူတူပြောမှာပေါ့။0 budget လားအစိုးရအသုံးမချတာလား။ ကျွန်တော်တစ်ချက်လောက်အပြေလေးတော့ပေးပါ0 budget လားအစိုးရအသုံးမကျတာလားဟယ်လိုကျွန်တော်တစ်ချက်လောက်ဖြည့်ပေး Java ပြောလို့ကောင်း0 budget လားအစိုးရအသုံးမကျတာလားကျွန်တော်ခင်ဗျားတို့မေးတာပါတယောက်မလည်းမဖြည့်ဘူးမဖြည့်တော့ကျွန်တော်လည်းဘာပြောလို့ပြောရမှမသိဘူး zero budget လာအစိုးရအသုံးမချတာလားလေရင်အခွန်ရတဲ့ Air China ကမန္တလေးလေရင်ခွင့်มาပဲစိုက်ဆိုင်ရန်ကုန်လေရင်ခွင့်มาပဲစိုက်ဆိုင်လေရင်ကုန်ရပါတယ်ချီကြည့်ပြီလေရင်ဟာလွယ်ပြီးကြံတဲ့ခကြီးသွောလေရင်တွေကဗမာပြည်လေပိုင်နက်ကိုဖြတ်တာနဲ့လေပိုင်နက်အခွန်ပေးရတယ်လေဆိပ်အခွန်ပေးရတယ်ခကြီးတွေတွေကလည်း เออโหเลยิงกวยมาอคูณไปอ่ะได้อเนกซ้องเจนตรอุยาอ่ะตะยုတ်ดิก็วีฉะเนี่ยเวเปเปบลูเปเปอะหริอคูณนี่ก็เจนตรอุอซูยายาอ่ะไอ้อ่อนอกตะฉะก็เค้ามะรุโหเจนตรอุเปะดุโหวะสแกเปียนนี่ย่ะอังกฤษสแกเปียนนี่เปลี่ยนทิศสแกเปียนนี่เยอร์มันสแกเปียนนี่ตะยုတ်ขี้ทวฤาเนาะตูโหอ่ะตะยုတ်สกาไม่ตัดเนาะตูโหบุดูมะมาคายู အဲ့တော့ဘာဖြစ်လဲတရုတ်ခကြီးသွားနေတရုတ်ခကြီးသွားနေ0 budget ဖြစ်သွားတယ်အဲ့တော့ကျွန်တော်ပြောတာလူတွေအသုံးမကျတာလားတရုတ်ခကြီးသွားနေရာပြဿနာလားအော်မကျွန်တော်ထပ်ပြီးတော့မြင်ပေအရကန်သားမချီပေါ့အရကန်သားမချီတရုတ်တရားကြောက်ဦးမလားလဲတယ်ခင်ဗျားတရုတ်စကားမတတ်ရင်ခင်ဗျားအပြစ်လားတရုတ်အပြစ် အဲ့ဒါစကေပြန်နေရတယ်အဲ့ဒါအဲ့ဒီကိစ္စအဲ့ဒါကိုပြောတာဟိုခကြီးသွားလုပ်ငန်းလုပ်တဲ့တိုရင့်စကိုက်တေကတယုံနဲ့မဆိုင်ဘူးဗျအဲ့တော့ဗမာပြည်ရဲ့အခြေအနေကမန်ယူလိုဖြစ်နေတယ်ဗမာပြည်ရဲ့အခြေအနေကမန်ယူလိုဖြစ်နေတယ်အဲ့တော့ကျွန်တော်စကားကိုပြန်ပြီးတော့ခင်ဗျားတို့ကိုဆက်ပြကျွန်တော်ကဘောလုံးပွဲကြည့်ဖို့သွားတယ်လီဗာပူးက ปรทมบายนโกดุติยาบายนโกတော့ทွင်းมาบ่อเนซง4โกสุบีပြောแห่กูก็แมนยูปยัยตอเชนนี่ជីไล่တော့วอฟฟ์ฟูတောင်ชုံးเนี่ยအတင်းဆိုတော့ तू ပြောတော့လဲဟုတ်၏ဟုတ်มาပဲလीငါတို့แมนยูว่าမင်းတို့10โกပြန်ทွင်းมาဆိုบีออกกะนี่ဘယ်လိုຄັນပြောမလဲအမစီင်းជីไล่တော့အမစီင်းကိုជីไล่တဲ့အခါကျတော့ลิเวอร์พูลက63မှแมนยูက34မှปွဲอ่ะลิเวอร์พูลက2ปွဲจั่นมีเด้อ မကန်သေးတာမန်ယူက23အို22ပွဲကန်ထားတဲ့လီဗာပူးက21ပွဲပဲကန်ထားတဲ့အမှတ်ကိုကြည့်တော့61နဲ့34အဲ့လိုဖြစ်နေတာအဲ့တော့လီဗာပူးမန်ယူအဲ့ဒီလိုမျိုးဖြစ်နေတာဗမာအဆိုရအသုံးမကျကြကပြောရင်မန်ယူအသုံးမကျလို့34မှာပဲရတာပေါ့မန်ယူအသုံးကျအသုံးကျရင်66မှာဖြစ်နေမှာပေါ့အဆိုရအသုံးမကျတာကိုကျွန်တော်တို့ဗမာပြီမှာရှိနေတဲ့ဆရာဆရာကြီးတွေ လူလုံမသားတွေလူလုံမသားတွေ සු တောင်းပြည့် සු တောင်းပြည့်တဲ့သားတွေအဲ့ဒီအကောင်တွေကအစိုးရအသုံးမချတာမပြောဘဲနဲ့ zero budget zero budget ောင်းနေတဲ့အတွက်ရှင်းပြတာပါကျွန်တော်ဒီနေ့ဘောလုံးပွဲမကြည့်တော့ပါဘူးဘာဖြစ်လို့လဲလီဗာပူးကအနည်းဆုံး6-9လောက်အတွင်းမယ်မန်ယူကအခြေအနေကမကောင်းဘူးထပ်ပြောင်းအောင်မယ်เนาะဒီနေ့ဘောလုံးပွဲမကြည့်တော့ဘူးလီဗာပူးပြိုင်တက်တွေကပြောတာဗောပထမပိုင်း2 goal ဒုတိယပိုင်း2 goal ဆာလာ is salaa 2ကိုအဖီဒမင်ကိုက2ကိုပေါ့ဖီဒပင်ပေါ့က2ကိုပေါ့အဲ့လိုအဲ့လိုမျိုးပေါ့6ကိုတော့အ ਨੇ ဆုံးပေါ့ဒါတော့နောက်တန်းအနေပြီးတော့ထည့်လိုက်လို့ရှိရင်9ကိုဖြစ်သွားအောင်မယ်ပေါ့ကို့မှာအခန့်ပြောလို့မရဘူးအမှတ်ကိုကြည်တာ3000၃4000နဲ့60000အဲ့တော့မန်ယူပိရိသက်ကြီးအနေနဲ့ကจ่ายတော့จ่ายပေါ့ဒါပေမဲ့လက်တွေ့ကိုလဲနားထောင်သူများက6ကိုဆိုမဟုတ်ပါဘူးกว่า9ကိုလောက်ပဲ ไอ้อะไรเล็กๆเปลี่ยวหน่อยออนเนาะโกอาฉินนี่โกติบ่ว่ะเจซูเมียจิมาได้0 budget สร้ากบายี้มาไม่ရှိပါอูเจซูเมียจิมาได้